အားလုံးမင်္ဂလာပါ UK Master ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion Pizza အားလုံးမင်္ဂလာပါဒါပြီးခဲ့တဲ့ဒီနိုင်ငံတကာခြေစပ်ပွဲတွေမတိုင်မီဥရောပခြေစပ်ပွဲတွေမတိုင်မီမှာ Fulham သင်းနဲ့ Manchester United နဲ့ကန်တဲ့ပွဲမှာ Fulham ရဲ့တိုက်စစ်မှု Alexander Mitrovic ထုတ်ခတ်ခဲ့ရတဲ့အားလုံးသိတယ် FA Cup ပွဲမှာဖြစ်ရကြောင်း England ဘောလုံးဖွဲ့ချုပ် FA ကိုဒါ involve လုပ်ပြီးတဲ့အချိန်မှာ Fulham သင်းရဲ့တိုက်စစ်မှု Alexander Mitrovic ကဘယ်လိုပြောမလဲပွဲပယ်ပြစ်ဒဏ်ချမှတ်ခံရတယ်အားလုံးသိတဲ့အတိုင်းပဲသူ့ကိုဒါရှစ်ပွဲပယ်ပြစ်ဒဏ်ချမှတ်ခဲ့ပြီးတော့တစ်ဖက်မှာလည်းဒဏ်ငွေနည်းနဲ့ပေါင်9000ကျွဲဒဏ်ရိုက်တယ်ဒီကြားထဲမှာဒါဒိုင်လူကြီးကိုဒါ VR ကြီးဖို့အတွက်လာမှနောက်ဆက်ခဲ့တဲ့မာကိုဆေးဘောက်ကိုလည်းဒါပွဲကြီးချက်ခွင့်နှစ်ပွဲချတယ်ဆိုတော့ FA ကဒါဒီဖြစ်ရတဲ့ပတ်သက်လို့သူတို့ဘက်ကအသိသဘောမချတဲ့အချက်တစ်ချက်ရှိတယ်ဆိုတော့ပြောချင်တာကဒီအဲ့ပွဲကဖြစ်ရတဲ့ပတ်သက်လို့Chris Cavanaugh ကိုမီထိုဗစ်ကတွန်းခဲ့တယ်ပြီးတော့ဂျိုင်းဆိုင်နဲ့စကလုံးတွေတွန်းခဲ့တယ်ဆိုတော့စီရင်ကန်စာ report အရဒီလောက်ထိပြစ်ဒဏ်ချမှတ်ခံရတာဖြစ်တယ်ပုံမှန်အားဖြင့်ဘွဲ့ပဲပြစ်ဒဏ်က3ဘွဲ့ပဲပြစ်ဒဏ်ခံရတာဖြစ်တယ်ဒါပေမဲ့နောက်ဆက်တွဲပြစ်ဒဏ်ကိုတိုးမြင့်ခံထားရတယ်အဲ့ဒါကို FA ကသိမချိနှက်ဘူးပြောချင်တဲ့သဘောကဒီပြစ်ဒဏ်ကိုချတာက FA ကချတာမဟုတ်ဘူးအခုလိုမျိုးပြစ်ဒဏ်ဘွဲ့ပဲပြစ်ဒဏ်တွေကိုချတာကဒန်လူကြီးများကော်မတီကချတာဒန်လူကြီးများကော်မတီကနေဒါပြစ်ဒဏ်ကိုချတာဖြစ်တဲ့အတွက်ကြောင့်ပွဲပယ်ကစုစုပေါင်းသူ့ကို10ပွဲချတယ်ဆိုတော့အင်္ဂလန်ဘောလုံးဖွဲ့ချုပ် FA ကဘာလုပ်လဲဆိုတော့ဒီဒလူကြီးတွေဒီ independent committee အဖွဲ့စည်းရဲ့ referee ကနေချမှတ်ထားတဲ့ဒီစီကန်နဲ့ဒီစီမင်းတွေအရာသူ့ကို10ပွဲပယ်ချတာကို FA ကမချေနှက်တဲ့ကြောင့်အယူခံထပ်ဝင်မယ်အယူခံထပ်ဝင်မယ်ဆိုတာကမီထရိုဗစ်ရဲ့လုံးရဲ့ဟာအခြားကစားသမားတွေနဲ့အခြားသူတွေအားလုံးကိုစံနမူနာဖြစ်ဖို့အတွက်ဆိုပြီးတော့အင်္ဂလာဘောလုံးဖွဲ့ချုပ် FA ကနေဒလူကြီးများကော်မတီကိုထပ်ပြီးအယူခံဝင်ပြီးဒီထပ်ပိုပွဲပယ်ပြစ်ဒဏ်ချဖို့တောင်းဆိုထားတယ်အခုလောလောဆယ်မှာတော့ decision ကတော့အခုလောလောဆယ်10ပွဲပယ်နဲ့ပေါင်9000ကျွဲဒဏ်ရိုက်ထားတယ်ပြီးတော့မာကိုဆေးဘောက်ကို2ပွဲပယ်ထားတယ်ဒါပေမဲ့ FA ရဲ့ report တွေရာရော FA ရဲ့ပြန်ပြီးတော့အယူခံဝင်မယ်ဆိုတဲ့အခြေအနေရာတကယ်လို့သူတို့အယူခံဝင်လို့အောင်ခဲ့ရင် FA ဘက်က15ပွဲပယ်လောက်ထိချဖို့တောင်းဆိုမယ်ဆိုပြီးထောတယ်ဆိုတော့ကျွန်တော်စဉ်းစားတာကလေ15ပွဲပယ်ကြတော့လုံလုံမှုမရှိမလုံလုံမှုလားဒါပါလို့ Eric Cantona ဒီ Crystal Palace ပြည်သက်ကိုကန်လို့လချီပွဲပယ်ခံတာဒါတော့တစ်ဖက်ကစားပြိုင်ဘက်ပြည်သက်ကိုခုံပြီးတော့6နဲ့စောက်ကန်လိုက်တာဗျာနောက် Paulo Di Canio ဒလူကြီးကိုဒီလိုတွန်းပြီးတော့လှုပ်လိုက်တာဒါတွေကနည်းနည်းပြင်းထန်ပေမဲ့မီထိုဗစ်ရဲ့လှုပ်ရက်ကโอเคမှားတာတော့မှန်တယ်ဒါပေမဲ့ကျွန်တော်ပြောချင်တာကဟိုလိုကြီးရရဆက်ဆက်ကြီးကြတော့များတယ်ဗျာအခုသူတို့10ပွဲပယ်ချတယ်ဒါငွေရလည်း9000ကျွဲချထားတယ်10ပွဲလည်းပယ်ခံထားတယ်ဖူဟန်ရဲ့ပွဲကစုစုပေါင်းကျန်တာမှ10ပွဲပဲကျန်တာအခု10ပွဲပယ်ဆိုရင် तू ကနောက်ဆုံး Crystal Palace နဲ့ပွဲရယ် Manchester United ပွဲရယ်2ပွဲပဲကျန်တော့တယ်အခုလောလောဆယ်မှာ FA ကအိုက်ပစ်တန်ကိုသဘောမကျဘူးဒါဟာစံမူနာပြပြစ်တယ်မဟုတ်ဘူးလို့ဆိုပြီးတော့သူတို့ကထပ်ပြီးတော့ထပ်တိုးပြီးတော့အယူခံဝင်မယ်ပြောချင်တာကဒန်လုံကြီးများအဖွဲ့ချုပ်ကိုသူတို့ဘက်ကအယူခံဝင်မယ်အတိုင်း independent committee ကနေချထားတဲ့ဒီပြစ်တယ်ကိုအယူခံဝင်ပြီးတော့ FA ကဒီတပ်ပို့ပြစ်တယ်ချပို့နေသူတို့ဘက်က10ပွဲကနေ15ပွဲအထိအနည်းဆုံးတော့ဗျာရာသီကုန်အထိပွဲပယ်ပြီးဒါမှမဟုတ်ရှင်15ပွဲအထိချဖို့တောင်းဆိုထားတယ်ဆိုတော့ okay ထားပါတော့ဒါလူကြီးမှကော်မတီပဲဖြစ်ဖြစ် FA ပဲဖြစ်ဖြစ် FA ဆိုရင်ကြည့်ပြကျွန်တော်တို့တစ်စိတ်ရှိသူကပြစ်ဒဏ်ချဖို့တသိန်းသိန်းကအောက်ပွဲခံလို့အောက်ပွဲအရန်ခံပြန်ရင်လေ5 block 5 block ကစားမတွေကွင်းတဲမှာဒီဘောလုံးဆိုတာ contest sport ပြတွန်းတုတ်တဲ့ကစားဖြစ်တခါလေကြာရင်ကိုယ်နဲ့သဘောမချလို့အကြောင်းကြောင့်ရန်ဖြစ်တာတွေရှိမှာတကယ်လို့လူတွေဝုန်းပြုံသွားလို့ရှိရင်လေ FA က fine ထက်ချတယ်အသင်းတိုင်းကို fine ချတယ်ဟိုက Crystal Palace နဲ့ Manchester United ပြဿနာတက်လို့နှစ်သင်းလုံး fine ချခံရတယ်တခါ Arsenal အသင်းပြဿနာတက်လို့ fine ချခံရတယ် Arsenal ဆိုရင်အောက်ပွဲခံတာများလို့ဖိုင်းချခံမှတ်မှတ်ရရဘုံပေါင်းတဲ့ပွဲတော့ကကွင်းနှင်းကိုပြေးပြီးအောက်ဘက်ခံတဲ့ကြောင့်အာစနယ်ကအဲ့ဒါကစီကံပိုင်းဆိုင်ရာဖောက်ဖျက်လို့ဆိုပြီးထပ်ပြီးပြစ်ဒဏ်ချပြစ်ဒဏ်တွေကများသလားမင်း FA ရောဒဏ်ကြီးတွေကအခုသူတို့ပါတယ်ဆိုရင်သူတို့ကပစ္စည်းကိုပိတ်နေတာ sorry ပဲဆိုတော့ report လေးတစ်ခုထုတ်လိုက်ဒါပဲအခု player side ကလည်းမှားရောသူတို့ဘောင်ထဲကလည်းအကုန်တိတ်တော့တာရှစ်ပွဲဆိုရင်တော့တော်တော်များနေပြီဗျ more than enough ပဲအဲ့ဒါကိုအခု FA ကအယူခံထပ်ဝင်ပြီးတော့ဒီထပ်ပို့ပြီးတော့ပြစ်ဒဏ်ချဖို့ပြစ်ဒဏ်က10ပွဲကနေ15ပွဲထိချဖို့တောင်းဆိုထားတယ်ဆိုတော့ပြောချင်တာကအဲ့လောက်ထိလုံနေမယ်ဆိုရင်တော့ရက်ဆက်ရမကြဘူးလို့ကျွန်တော်စဉ်းစားတာပေါ့လေဒီလောက်ကြီးကြောက်လဲလုံတာပေါ့မာကိုဆေးဘား2ပွဲ okay fair enough 2ပွဲမှန်နေဒီတော့မာကိုဆေးဘားအင်းနဲ့ကျူးလွန်နေအကျူးလွန်ကသူက Chris Cavanaugh ကလိုက်စမန်ကိုဒီ VR ကြီးပေါ်လာတဲ့အချိန်မှာမာကိုဆေးဘားဒေါသထွက်ပြီးတော့သူ့ကိုပြောတော့သူကမကြည့်နဲ့ဆိုအနီးကပြတော့သူကစရုပ်ရတယ်ကြီးကိုရေထူးရေပူးနဲ့ပြစ်ပေါက်လိုက်တာပေါ့ဗျာအဲ့ဘက်ကိုရေပူးပြစ်လိုက်တာ
ไอพีเอจองซิลเวอร์กูนับเว็บเองโอเคถ้าเฟ้เนี่ยมิโชบีโอเคสวรรค์การเตะเดย์ตูนไลเดย์แต่แม่ตูนเนี่ยสวรรค์อะไรแบบอะไรมีสองตูนอะไรหมดดิลมีแบบตูนมีเนี่ยเป่ากล้วยแบบอ่ะส่วนโอเคไอ้ด้วยก็ยูยูว่าหนีกันก็ตูนกับอ่ะตูนเว็บอ่ะไอ้ด้วยก็งาเว็บไม่ได้อันนั้นเฟ้อะเราทับบีบีแต่ช้าไปส่วนเนี่ยมันลงลงแล้วคุณส่วนตัวเอฟเอก็อยู่กันทับเว็บแบบอ่ะไอ้เดลูจีเดซิชั่นมันใจลูตัวอยู่กันเว็บแล้วเราแทบป่วยไปปูตู้ชาไปทางเวฟไฟจีจีชาบุตรุเบก้าทับบีอยู่กับเวมันลุสูเลยส่วนปีเดอร์ดินเนี่ยลุมีเลยไอ้ดิซิชันจรวดแล้วถ้าเราเนี่ยตีอาลูน่าบอกเลยตัวมาเนี่ยขาดใจเป็นจีเป้เนี่ยเราเนี่ยใจสเตทเมนต์คุณทบีโร่ซอรี่เบย์รูบาพีโร่ยาพีโร่เอฟเอพีพีทางจีเบย์พีพีกองรัวซอรี่เบย์ตัวมาเองตัวซีโร่เนี่ยซีโร่ยาเลยชิ้นชิ้นกาวเวบีเดย์ทางจีเลยดีไดเมย์เอฟเอเลยดีไดเมย์เอพีตัวมาลุชินตัวอัตกงเตยใครจะเอาดีกีดีกีซีพีบุกเข้าในถ้าจโน่เลชี่ด้วยนะบุรีไอ้ที่เราด้วยเราจะโดนโดนทัดนะบุรีถ้ามิทรูวีตัวติงอาซายาตัวนี้ถ้าไม่เมถ้าหาเย็นทีมพิจารณาเนี่ยอะไรมีตัวจีราสินบรูโน่ฟันเดอร์สก็บาลูป่วยเป็นเบลส์สุดเลยทรูบุบยามีโอ้ก็ชินทุกข์มาบ่ฟันเดอร์สก็อยู่เจมิชิบุไลส์มาอุดิลูมุตัวในถ้ามาเนี่ยถ้าไม่เมอโกลุงมีกูจ้าชาวอโกลุงพิโอร์มาบุรีถ้าจะเอฟเอลูยากาตัวบาลีมันดีเอฟเอลูยาตะเก้ตะเก้ตูบลูว่ามั้ยตะคูก้องตะมาดิกูแบบกูจี้พี่รอกูป่ายเนี่ยส่วนกูแบบกะกูเนี่ยเอาป่ายตึ่มเลยสุดาอีเว้ยถ้าเราจนดีดีตะดิ้นตึ่บพี่รอเนเนเลปอกกล้วยน่ะบ่เลยอารมณ์เจื้อตึ่มมาเด้อ